Hello, Jiva Gani Juzuware. Did the cowdo jiga, Pacan Dwake Runga, Ji Dwabono, the Kubo, Jangya, the Ku, Ji Mama, Sembigere, Pacan Hotel, Jambio Piajamare. Hotel Jambio Mesuro, Dushi, a canny river, Piabi Lamebono. Dialia, Garden Vuline, Di Hotel Machire, Zi Eta Tazo Mono, Li Tangue, Winjin Lao Shibare.Daga hotte ye, nyabat chene mava. Ayani sasha doyen, boo de kushime. Biro di natasawa, jiru dere, ngadangue, winjin, a caniva. Jiru can she ani wono di boo hongliu, niabare. Diba booa, nene private seno, de chule, diba boo malagu jabare. Daro, jiru degere, ngadangue, winjin, then a cama.Hotel ye bebe chama, ye gugan a jee de kune, building a titty shiba de. De bebe changa, building liria jaro, at the south tarali lupiovare. Hotel winne ma, zidi li de kushine, view la la liule the bojabare. Yo, hotel ye bebe chama shiye a sound a kua, kona tangwe winjin ne, shitangwe winjin sound liriva. Hotel pali le, shiba de.ကျင်းရဲ့ပကံခီးအတွက်ကစားသောက်ဗလော့တွေလည်းအများကြီးရိုက်ဖြစ်နေမှာဆိုတော့ဟိုတယ်ဗလော့ကိုကြည့်ရမှာပြင်းမှာဆိုတာနဲ့ဗလော့ကိုလှုပ်ဖြစ်ချင်မှလှုပ်ဖြစ်မယ်ဆိုပြီးတော့အကြမ်းမြင့်လောက်ပဲရိုက်ထားတာလေးပါဒါပေမဲ့ပထမတညမှာကျင်းအဆင်ပြေရာလေးတစ်ခုကြုံတွေ့ခဲ့ရတော့ဗောနော်ဒုတိယတညအိပ်ပြီးတော့မနက်ခင်းကို breakfast စားတာလေးပါထည့်ရိုက်လိုက်ပါတယ်သူစီရကျွေးရဲ့ breakfast လေးလည်းစားရမဆိုအဆင်ပြေပါတယ်ซาบ่ะเลยถ้าก็จังแก่ได้อุษามันลงเปลี่ยนยาให้แจ็คเก็ตนี้นะปะใส่อีกบ้าดีโฮเทลนี้ด้วยอดิคไฮไลท์ลงไปจริงเนี่ยอาจารย์เลยอ่ะอะไรนี่บ้าကြည့်ရဒီခင်းရောင်အိမ်လေးရပါတော့ပထမတညမှာပူးဆိုင်ပေးရဘာမှတောက်ကြစားကြရင်းနဲ့ပတ်စံအိမ်အလုံးလိုက်မေ့ချန်ခဲ့တာပါအဲ့ဒါလေးပြန်ရထားတယ်ပေါ့နော်အိမ်ဒီညကစားတော့ပြီးတော့အခန်းထဲပြန်နားနေတဲ့ချိန်ပေါ့နော်တနင်္လာနေ့နှစ်နာရီအတွင်းလောက်ဖြစ်မယ်ထင်တယ်သူတို့ဒီ staff လေးတွေပစ္စည်းသိမ်းတော့ဒီပတ်စံအိမ်တွေးလို့ဆိုပြီးတော့ဂျီပတ်စံအိမ်ထဲမှာမှတ်ပုံတင်လဲပါတယ်ဆိုတော့အခန်းကိုလာရှာပြီးတော့ဒါရိုက်လာပေးတာပါအရန်ကိုပဲကျေးဇူးတင်ရပါတယ်ပတ်စံအိတ်ထဲမှာမှတ်ပုံတင်ရောလိုင်စင်ရောပတ်စံနှစ်သိန်းကျော်ပါတာဆိုတော့လေတကယ်ပျောက်သွားလို့ရှိရင်စဉ်းတော့မစဉ်းစားရပါဘူးဘယ်လိုမျိုးအဆင်မပြေလေးဖြစ်မယ်ဆိုတာဟိုတယ်เจ้าကဒီလောက်စကားအများကြီးပြောပြီးရိုက်ဖြစ်ဖို့မရည်ရွယ်ထားပဲနဲ့ပေါ့เนาะအဆင်ပြေတဲ့ကိစ္စလေးတစ်ခုကိုတေချာလေးပြောပြပေးချင်တာကြောင့်ဒီ vlog ကလုပ်ဖြစ်သွားတဲ့အတွက်အတန်နဲ့ဒီရုပ်တွေနဲ့ပေါ့เนาะမကြိုက်ပဲနဲ့အဆင်မပြေဖြစ်နေတာလေးကိုသိခံမိကြည့်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ပကံကိုနောက်တစ်ခေါက်ထပ်သွားပြင်တော့ဒီဟိုတယ်လေးမှာပဲ9000ကျော်တန်းအခန်းလေးတွေကနေတည်ဖို့ရည်ရွယ်ထားပါတယ်ကြည့်တဲ့ငယ်ချင်းနဲ့အပျော်ရိုက်ထားတဲ့ bonus clip လေးလည်းကြည့်ပေးသွားပါအောင်နော်။ဝေးမဲ့။ဝေးမဲ့တမ်းကြီးကိုနေကြတာပဲ။ခွေးကြီး။နင်းတကားပိတ်တာနော်။လာခဲ့။အခန်းကျော်သွားလို့ပါ sorry ပါ။ရောက်ပါပြီ။Bye.